ဆရာစလိုင်းတနီခင်ဗျဒီချင်းပြည်နယ်ထန်တလန်နဲ့ဟာကားကြားကဒီတိုက်ပွဲပေါ့လေဒီတီတာစခန်းသားမှာတိုက်ပွဲရလက်ရှိပေါ့လေအခြေအနေဘယ်လိုများရှိနေပါလဲနောက်ဆုံးအခြေအနေလေးသိပြသေးဗျဟုတ်ကဲ့အာခါထန်တလန်အခုဒီမြောင်းတရာအနေညနာတိုက်ပွဲပေါ့အဲ့ဒါကအခုယခုလရုံးချင်းတွေကနဲ့ဆက်လက်ပြီးတော့တိုက်ပွဲရဖြစ်လာပြန်တာပေါ့နေစင်နဲ့အမြဒီကြောင်းတိုက်ခိုက်မှုတွေရှိတယ်ဒါပေမဲ့ခုနေရှိရတဲ့ကတော့တိုက်ပွဲရပို့ပြီးတော့ပြင်းထန်တာပေါ့အဲ့ဒီရှိရနေဆိုရင်တော့ဒီ6ဦးတို့ကအကြအဆုံးအလောင်းတွေ့ရတယ်ဒီလိုလည်းနဲ့နဲ့ကြီးစားတချို့ဒင်းစီရမြတာတွေရှိတယ်ပေါ့အခုထိဆိုရင်တို့ကကအခု6ဦးပါပါဝင်20ကျော်လောက်တော့တို့မှာအကြဆုံးရှိတယ်ပေါ့ဒါကတော့3ရွေးနေ့ကနေရှိရကြဖြစ်တဲ့တိုက်ပွဲမှာပေါ့ပြီးတော့30ကျော်ကတော့တို့စေယုံရောက်တယ်ဆက်တဲ့ရရှိကျော်တို့ဖက်ကလည်းစီရင်နေတဲ့ဒေတာကာကွယ်တပ်ဖွဲ့အဲ့ဒီမှာ6ရောက်လောက်ထိခိုက်ဒဏ်ရာရရှိမှုရှိတယ်ပေါ့နော်ကုလလောစေကတော့တို့ဖက်ကဆက်ဆက်ပြီးတော့မတိုးနိုင်တဲ့အခြေအနေမှာရှိတယ်ပေါ့နော်ဟုတ်ကဲ့ဗျအဲ့တော့တီတာအဲ့စခန်းရွာအနီးပတ်ဝန်းကျင်ပေါ့လေအဲ့ဒီဒေသကဒီဒေသခံတွေရောအခုလိုမျိုးတိုက်မြေပြင်မှာလည်းတိုက်ပွဲတွေဖြစ်တယ်လက်နက်ကြီးတွေနဲ့လည်းပစ်ခဲနေတာရတယ်နောက်တစ်ခါလေကြောင်းအနယ်လည်းနေ့စဉ်အခုလိုတိုက်ခိုက်ခံနေရတယ်ဆိုတော့ဟိုသူတို့ကရောဘယ်လိုများအခြေအနေရှိပါလဲဒီဒေသခံတွေရဲ့အခြေအနေလေးလည်းပြောပြပါဦးဗျအဲ့ဒီနီးနာအဲ့ဒီဟာခန်ထန်တလန်ကြားမှာတော့ဒီတီတာစခန်းပေါ့တီတာစခန်းဆိုတာကဟာခန်ထန်တလန်ကြားအဲ့ဒါကနေတဲ့ဒီအင်းချေစိန်လောက်ရှိတော့အဲ့ဒါကတော့မဖြစ်ချင်းကလေးပေါ့ကသူတို့ကရှောင်ထားပြီးပြီပေါ့နော်ရှောင်ထားပြီးဆိုတော့အရင်လက်ကတိုက်ပွဲအဲ့ဒီနေရာမှာကြီးကျယ်ဖြစ်တဲ့လေကြောင်းတိုက်ခိုက်မှုရှိလို့အဲ့ဒီအင်းဒီကတော့ပျက်စီးသွားတယ်ပေါ့အဲ့ဒီကလေးပေါ့ကအဲ့ဒီမှာပြည်သူတွေကမနေတော့ဘူးပေါ့နော်ဆိုတော့အခုအဲ့ဒီနေရာမှာပေါ့သူတို့ကရှစ်ဆက်ပြီးတော့တက်လာတာဖြစ်တယ်ဒါမှမဟုတ်အခုအဲ့ဒီနေရာကနေအခုလက်ရှိဖြစ်တဲ့နေရာကနေသူတို့အတက်ကပြန်ဆုတ်သွားတယ်ပေါ့ခုလိုဒီထန်တလန်နဲ့ဟာကာကြားကိုစစ်ကောင်စီဘက်ကနေပြီးတော့စစ်ကြောင်းထိုးတချင်တို့ထိုးလာတဲ့ဟာကသူတို့ဘာရွယ်ချက်နဲ့လဲဗျဘယ်အထိသူတို့ဟိုတိုက်ဖို့ဘယ်လောက်ထိနေမြေစုမှုဖို့ရွယ်ထားတယ်လဲဆရာတို့ဘယ်လိုများသိထားပါလဲဗျဟုတ်ကဲ့အဓိကကတော့ဟာကာနဲ့ထန်တလန်ကိုထန်တလန်မှာသူတို့အထိုင်စခန်းတစ်ခုရှိသေးတယ်ပေါ့အဲ့ဒါကိုတိုက်အင်အားဖြစ်ပြီးတော့အာမခံစခန်းပြန်ပြီးဆောက်ပြီးတော့အဲ့ဒီနေရာမှာကျွန်တော်တို့အဲ့ဒီတက်တကွင်းလုံးထန်တလန်မျိုးနဲ့တစ်ခုလုံးကိုပြန်လဲစုမှုစုံမှုကိုဆိုတာပဲအဲဒီဒေတာမှရှိဒေတာကကိုရေးတောက်ပစ်ပြီးပါအဲ့တော့ကျွန်တော်တို့ချင်းရဲ့တက်တော်လို့ပါဝင်ပို့ရှင်ဖုံးပို့ကတော့တို့အဓိကစီးရီးတီချင်ဖြစ်ပါတယ်အဲ့ဒါကအဓိကအဲ့ဒီဒေတာမှလည်းဒလဆေဆိုတိုက်ပွဲဖြစ်အခုအင်းမှလည်းအခုကတိုက်ပွဲကအဲ့ဒီဖက်ထိုးလာတာဒလဆေဆိုတော့ရှိပြီပေါ့နော်အဓိကကတော့ဒီထာတလန်မြို့ပေါ်ထိုင်စကောင်းကိုအမခံနဲ့တို့အင်းအားပြန်ပြီးတော့ဒီဆောင်နိုင်ပို့ပါအဲ့ဒီလိုပဲဦးတည်တယ်ကိုကျွန်တော်တို့ကတော့အဲ့လိုကောက်ချက်ချပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုလက်ရှိပေါ့လေသူတို့ဒီစစ်ကောင်စီအနေနဲ့ရှေ့မတိုးနိုင်သေးတဲ့အနေအထားမျိုးရှိနေသော်နောက်ထပ်နောက်နေ့တွေရောစစ်ရေးကဘယ်လိုအခြေအနေဆက်ဖြစ်လာနိုင်မယ်လို့များခန့်မှန်းထားပါလေဗျအတိတ်ကကတော့သူတို့ကမြေပြင်မှာသူတို့ကများကအရင်အဲ့လိုမဟုတ်တော့နေကြောင်းတိုက်ခိုက်မှုကဒီနေ့ဒီအတုံးမှတစ်ချောင်းလုံးလုံလာခဲ့တာဖြစ်တယ်အခုဒီနေကြောင်းတိုက်ခိုက်မှုနဲ့လက်လက်ကြီးနဲ့ပြီးကိုပြီးတော့ဖြည်းဖြည်းချင်းအဲ့လိုမျိုးသူတို့ကရှေ့ကိုတက်လာလေရှိတာပေါ့ဒါပေမဲ့ခုချင်းကတော့သူကရှက်ဆက်မတိုးနိုင်တဲ့အနေအထားမှရှိတယ်။ဒါပေမဲ့သူကထန်တလန်မျိုးကိုပြန်လဲသုံးမှုဖို့ဒီလိုမျိုးလုပ်နေဆိုရင်တော့ဒီကတော့သူကဆက်လက်ပြီးတော့ရှက်ဆက်တိုးလာနေတဲ့အနေအထားမှရှိတယ်ပေါ့နော်။ဒါကတော့သူရဲ့အားတိုက်ခိုက်မှုအပေါ်မှာပြန်မှုကြည့်တာပေါ့နော်။ဟုတ်ကဲ့ဆရာစနိုင်းထန်းဒီဒီချင်းပြည်နယ်အတွင်းမှာပေါ့လေဒီဒီထန်တလန်ဟာခါကြားကဒီတီတာစခန်းနာတိုက်ပွဲအပြင်ပေါ့တခြားနေရာတွေရောတိုက်ပွဲတွေများထက်ရှိပါသေးတာအခြေအနေလေးဘယ်လိုများရှိတယ်လဲအဲ့တိုက်ပွဲတွေအခြေအနေရောပြောပြပေးပါဦးဗျာ။ဟုတ်ကဲ့ဒီဇူလိုင်3ရက်နေ့ကပဲဘလောင်းမြို့နယ်ရှင်းလဲဝအမ်ပေါ့အဲ့ဒါမှာစစ်ကောင်စီနဲ့ဒီရဲတွေဒီလိုတို့စခန်းကိုကျွန်တော်တို့ချင်းသက်သက်မတူပါနဲ့အဲ့ဒီစခန်းကိုခုခုသွားလို့တိုက်တယ်တိုက်တယ်နေရမှာပေါ့ရေးတင်ကြီးချက်သွားတယ်ပေါ့ပြီးတော့သုံးဥပဒဏ်ရရတယ်ဒါရတဲ့ချက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမှာဥပါတာပေါ့ဒါကတော့ရေးအချက်ကြီးဆက်ရောက်တော့ကြာတယ်ပေါ့ပြီးတော့တပ်သားကြီးဆက်ရောက်အဲ့လိုပေါ့အဲ့ဒီမှာတိုက်ပွဲတနေရပေါ့အဲ့ဒီစခန်းမှာပြတော့ဟိုရဲနဲ့ကပဲမလူကြီးမြုပ်နေအင်းရမြန်မာလေးဆောင်းမှရှိတဲ့ line list ကြီးအကောင့်စီရှိတဲ့နေရာပေါ့ line list ကြီးမြုပ်တယ်မှာစီးရီးယပ်မရာဒီပေါ့ရဲနဲ့ကဝေးတာခွင့်တယ်အကောင့်စီကမြုပ်တယ်မှာတိုက်ပွဲဖြစ်တယ်ဒီနေရာမှာအကောင့်စီကကလေးယောက်ကြတယ်ပြီးတော့လေးမယောက်တော့တန်ရာရရှိနေရှိတော့အဲ့ဒီ၃နှစ်
的老亲给你的嘛，那个农药，还不是洗那个。ကျွန်တော်တို့ဒီတခြားသောတိုင်းရင်းသားဒေသတွေမှာဆိုလို့ရှိရင်ဒီစစ်ကောင်စီလက်အောက်ခံပေါ်လေပြည်သူစစ်တွေလက်ကြောင်းဆောင်တပ်တွေအဲ့ဒါတွေရှိတယ်ပေါ့လေချင်းပြည်နယ်ထဲမှာရောအဲ့လိုမျိုးတပ်မျိုးတွေရှိသလားအဲ့ဒီတပ်တွေရဲ့အခြေအနေတွေရောရှိရင်လည်းပြောပြပေးပါဦးဗျာ။အဲ့ဒီလိုပြည်သူစစ်တို့ဘာလို့ပုံစံတော့ချင်းပြည်နယ်မှာတော့မရှိဘူး။ဒါပေမဲ့ဒီဇေယျအိုဇေယျအရေဆိုတဲ့ချင်းပြည်နယ်ချင်းပြည်နယ်ကန်တပ်ဖွဲ့တို့ဖွဲ့လို့ရှိတယ်သူတို့ကတော့ဒီစစ်ကောင်စီတွေနဲ့အနီးကပို့ပြီးတော့ရင်းနှီးဆက်ဆံမှုရှိပြီးတော့အဲ့လိုမျိုးသူတို့ကပူတဲ့ပြီးတော့လုပ်နေတာလို့ရှိတယ်ဒါပေမဲ့သူတို့ကလည်းကျွန်တော်တို့ကိုယ်တို့လိုမျိုးပေါ်တွေကြီးတိုက်ခိုက်တာမျိုးတန်းလို့တော့မရှိဘူးပေါ့နော်တခြားဒေသတွေလို့ပြောလို့မျိုး BGF တို့ပါတော့ချင်းတော်မှာတော့မရှိဘူးလို့ပြောရမှာပဲဟုတ်ကဲ့ချင်းပြည်နယ်ရဲ့အတိုက်ပွဲတွေနဲ့ပတ်သက်ပြီးသူဖြည့်ဆွတ်ပြီးပြောစရာများရှိပါသေးတယ်ရှိရင်လည်းပြောပြပြပါဦးဗျာဟုတ်ကဲ့ဒီတိုက်ပွဲကသူတို့ကတော့လုံလည်လုံထားရှိတဲ့ကောင်းစီကမိုးရင်းစစ်စီရဲ့ဆိုပြီးတော့မှကျွန်တော်တို့ကြည့်ရတာကဒီမိုးရင်းထဲမှာတော့ချင်းတောင်ပြီးတော့ဂရင်းနယ်ရဲ့ပြီးတော့ကချင်းသူစကန်တက်တာတော့စစ်စင်ရဲ့ကိုမိုးတွင်းထဲမှာတော့အကြီးကြီးပို့ပြီးတော့ထိနေလို့ကျွန်တော်တို့အကြာကြည့်ရတာဆိုတော့သူတို့ကတော့အားကြီးရှိနေတော့တိုက်ပွဲတော့ဆက်ပြီးတော့ဖြစ်လာမယ်အနေထားရှိပါလိမ့်မယ်လို့ကျွန်တော်တို့ကတော့ထင်နေတာပဲမဲ့ဒီပြည်လုံးအတိုင်းအတာနဲ့ပြောရရင်တော့ဟုတ်ကဲ့ချင်းမြထားကအများကြီးဖွင့်ထားလို့ရင်သူတို့တတ်ပြီကဖြန့်ကျဲထားတယ်ရင်သူတို့ရဲ့ဒီချက်ကသူတို့ထင်တယ်လို့တော့ရောင်းနိုင်မှာမဟုတ်ဘူးကျွန်တော်တို့ဖက်ကလည်းအောင်ဆုံးဖြစ်အောင်စိတ်ဆက်မှုအကောင်းကောင်းနဲ့ပြင်ဆင်ထားနေတော့ဒါလည်းစိတ်ကြောဟုတ်မဆုံးဘူးပေါ့ဒီကိစ္စနည်းနည်းလေးရတာပြီးတော့ဆုံးကြရမရှိပါကျွန်တော်တို့ကစစ်ကောင်စီကျုံနေကြအတိုင်းနဲ့တိုင်းနဲ့လေကြောင်းတိုက်ခိုက်မှုပြုပြီးတင်ထားတာလေဆိုရင်ဒီလိုပြန်နေနည်းအတော့လာတော့အနေနဲ့ထိုင်နေလို့ပို့ပြီးတော့တတိရှိရှိနဲ့ပို့တော့ကျွန်တော်မြေတားရခဲ့ဟုတ်ကဲ့ပါဆရာ slide လေးရေခုလို့ပြေးကြပြီးတာကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်တယ်ကျေးဇူးတင်တယ်